搁底了，娘子。先不要，不安了，这么说。Hey, dude.Satama Salima.Y lo hay. Una prueba. Hacia Durizo. Tu kelah di sini leh ni, so. Tak jimi leh. Ayah leh luen. Cui ni leh. Cui ni leh luen leh. Awak dah leh luen leh, oh.不离不离的，过来乱来。A 级来乱来，俺级来乱来。金苗嘞？金苗嘛么好。Goyak, goyak. Jangan siap. Tarik. Kau tu ye, kau tak pengsan ni. Kau tak peng di calok piang kau wibak. Kau macam nak siap ni.
အခုကျွန်တော်ဖုန်းခေါ်နေလို့ကိုတောက်တခြားလောက်ပြန်ခေါ်ပြီးပါကျွန်တော်ကွင်းမှာရှိရဲ့လို့ကြည်တယ်လူကြီးကိုမြင်ရလားမသိကိုကလာလေးနဲ့ကြောင်းဆရာနဲ့ကောင်းစရာအမြဲတမ်းထိန်းနေလုပ်ပေးနေไฟดูล่ะจอยะตีนI do.
ောင်းတယ်ဗျ။ဟုတ်ဘချမ်းများလေးပြီးကစားလို့ရတယ်နိုင်တဲ့ဘက်ကကတ်စားလို့ရတယ်ကိုတက်ဖုံးခေါ်တာတွေ့တယ်ကြိုက်မရလို့ဘူးလားဖုံးလားဩကျွန်တော်ဒီမှာကိုသိန်းတော်အထူးပြန်ပြောလိုက်ပြန်ဆက်ပြီးပါလို့ကိုတက်ဖုံးခေါ်နေလို့ဘလောက်ရှိပါ යි 20 3 3 3မှ6မှလာ3 3 ပါတေချောင်းလို့ဆန်းနေတာဟာလာထိုးလတော်တော်ကြာနေပြီနော်ဘာဒီကွာ6မှ3မှမှာခါ20လောက်ဖြစ်နေပြီရင်းခေါ်အဲကိုကလာလေးကဒီဘက်ရှုံးရင်တော့တော်တော်တိုင်မြွားမဲ့နေတာမှာပြန်တယ်ဖို့စစ်ပါတော်တယ်
ဟုတ်တယ်ကိုကလားလေးကိုဖိုက်ကြအောင်လုပ်ပေးရအောင်ဆရာထွေးနေမမိကိုကလားလေးကဖိုက်ကြအောင်ကိုကလားလေးကကိုရီစစ်သွားတယ်အောင်ဆရာထွေးနေမိပါတယ်ကောက်ပီကောင်လုံးနေတာမျိုးစစ်ဆဲမဖြစ်လာ57နမတ်လူတွေအနေအဆလုံး900ကြီးလည်းမရဘူးအေးကြီးလည်းမရဘူးကဘာမှမပေးချင်လို့နိုင်အောင်ခတ်နေ85ပါငင်္ဂလာပါကိုကြီးကိုအောင်ကိုလိုက်85ပါချီခွင်ချီခွင်မဟုတ်ဘူးဘယ်စာပင်ဘယ်တက်မနက်ကတပွဲဆော့ထားတာမလွှင့်လဲရအောင်ကြည့်ရခဲ့စစ်အိပ်ပါစိုက်မချင်းနေလားစိတ်7အိပ်ပါ97ပါငင်္ဂလာပါကွေနောက်တိုင်းထွေနေရှိတယ်ဆိုကျောင်းစရာစာမတင်ခင်ချိန်လေးတွေအများနဲ့ချိန်နေလောက်တယ်ကပလူးနဲ့ပွဲတော့ကလည်းချိန်နေလောက်တယ်ဒီလိုလေးပဲမနက်ပိုင်းနေလာတော့ပြီအဲ့တော့အေးစီမလွင့်အောင်ကွင်းပြင်နေတာနဲ့မလွင့်အောင်ကောင်းပါရောအဖြတ်ထိုးရလုံးကောင်းဆန်းနမရှင်းမှာပါကျောင်းစီကဆန်းနမအော်ညတော့ကုန်ဘယ်လေးရတော့မတွေ့ဘူးကွေသူကပွဲပန်းနေလို့လားတော့မသိဘူးကိုတောင်းတော့ကုန်ဘယ်လေးပဲကျွန်တော်သိတယ်ညတော့ကုန်ဘယ်လေးရတော့ချင်းကွင်းကိုမလာဘူးဖြစ်နေတယ်ကျောင်းဆရာစီကကျောင်းဆရာစီကနှစ်ပွဲကြိတ်သွားပြီးတော့မြောက်တကုံဘယ်လေးနဲ့ကိုမိုးစိန်နဲ့မလာတော့ဘူးပွားရသွားပြီလား
ကောင်းနေကောင်းစီအောင်နှစ်ပွဲလုံးနိုင်ပါလေ我们一起学猫叫一起喵喵